ပရိသတ်များအလုံးကိုမင်္ဂလာပါလို့မိုးဆက်ချန်နယ်ကနေနှုတ်ခွန်းဆက်သလိုက်ရပါတယ်။ဒီကောက်တင်ဆက်ပေးမှာကတော့ကမ္ဘာပေါ်မှာအလားပါဆုံးအခရာစာပေ၅မျိုးဖြင့်မြန်မာအခရာစာပေပါဝင်လာခဲ့တဲ့အကြောင်းအရာပဲဖြစ်ပါတယ်။စာပေအခရာဆိုတာဟာလူမျိုးတစ်မျိုးရဲ့ဂုဏ်ရည်စင်တန်းဖြစ်တယ်လို့စာရေးသားချင်းအတက်ကိုလူသားတွေစာပေတက်မြောက်ခဲ့ခြင်းဟာသမိုင်းတခြားလူသားတွေရဲ့အကောင်ဆုံးဖန်တီးနိုင်မှုလို့ပညာရှင်တွေကဆိုကြပါတယ်။နိုင်ငံတိုင်းလူမျိုးတိုင်းဟာမိမိဘာသာစကားကိုကိုယ်ပိုင်အမှတ်သားအခရာတွေနဲ့ရေးသားမှတ်တမ်းတင်ခဲ့ကြရမှာမြန်မာစာပေနဲ့အခရာဟာလေမြန်မာတို့အတွက်ခေတ်ဆက်ဆက်ကိုယ်ပိုင်ဖန်တီးခဲ့ကြတဲ့အတတ်ပညာတစ်ခုပဲဖြစ်ပါတယ်။အဲလိုနိုင်ငံတိုင်းလူမျိုးတိုင်းကကိုယ်စီကိုယ်စီအခရာစာပေတွေနဲ့ရေးသားမှတ်တမ်းနေခဲ့ကြရမှာလည်းရေးအခရာလှပကိုလည်းအမြင်နဲ့တိုးတက်အောင်လှုပ်ဆောင်ခဲ့ကြတာပဲဖြစ်ပါတယ်။အဲ့ဒီတည်းကမှဘယ်နိုင်ငံတွေရဲ့စာပေအခရာဟာအလားပါဆုံးအဖြစ်ကမ္ဘာကလက်ခံထားကြတဲ့လိဆိုတာနဲ့ကမ္ဘာအလားပါဆုံးအခရာစာပေ၅မျိုးကိုနံပါတ်၁၀အတိုင်းတင်ပြပေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါအကြောင်းအရာလေးကိုမစတင်ခင်မှာကျမတို့ရဲ့မိုးဆက် channel လေးကို subscribe လေးလုပ်သားပေးဖို့အတွက်ပထမအဆုံးအနေနဲ့မြစ်တာရခိုင်ကျမတို့ရှင်။ကျေးဇူးတင်ပါတယ်ဒါဆိုရင်တော့အစီအစဉ်လေးကိုစတင်ကျမတို့ရှင်။နံပါတ်၅အင်ဒိုနီးရှားဟာနာဂရကအခရာဂျာဗာကျွန်းမှာစတင်တည်ထွင်ခဲ့တဲ့ဒီဘာသာစကားဟာတချိန်ကဂျာဗာဒေသခံတွေရဲ့အဓိကဘာသာစကားတွေကတစ်ခုဖြစ်ခဲ့ပါတယ်19ရာစုနဲ့20ရာစုလောက်မှာပုံနှိပ်လုပ်ငန်းတွင်ချိန်လာပြီးတော့အာနာပိုင်းတွေဟာဒီဘာသာစကားကိုစံဖြစ်သတ်မှတ်ဖို့အတွက်စ조사ခဲ့သေးပါတယ်ဒါပေမဲ့ဒုတိယကမ္ဘာစစ်အတွင်းဂျပန်ကအင်ဒိုနီးရှားကျွန်းတွေကိုသိမ်းပိုက်ခဲ့ပြီးနောက်ဟာနာဂရကအသုံးပြုမှုကိုပိတ်ပင်ခဲ့ပါတယ်အဲ့နောက်ပိုင်းမှာတော့လက်တင်ဆက်လုံးနေတဲ့ရေးသားတွေစနစ်ကထုံးကားလာခဲ့ပါတယ်။အာနာပိုင်းတွေကတော့အစိုးရအကြောင်းတွေမှာဟာနာဂရကအခေယာကိုတင် जा စေပြီးရင်ကျောင်းထင်းသင်းနဲ့စိုက်နှိစိုက်မှုတွေမှာအသုံးပြုလျက်ရှိပါတယ်။နံပါတ်၄ဖိလစ်ပိုင်အခေယာအင်ဒိုဥယျာမဘာသာစကားကဆင်းသက်လာပြီးစပိန်ဘာသာစကားမလျှောက်ခင်အထိဖိလစ်ပိုင်မှာတွင်ကျဲစွာအသုံးပြုခဲ့ပါတယ်။ကိုလိုနီခေတ်မှာစပိန်နယ်ကျပ်ခေါင်းဆောင်တွေကစာမျက်နှာရဲ့အောက်ကဆပြီးရေးရတဲ့တာဂလော့ကိုဘယ်ဘက်ကနေညာဘက်ကိုရေးတဲ့ပုံစံအဖြစ်ပြောင်းလဲခဲ့ပါတယ်။ဆက်လုံးတွေကိုလည်း90ဒီဂရီလှည့်ပြီးတော့ရေးစီခဲ့ပါတယ်။လလရေးရပြီးနောက်ပိုင်း1983ခုနှစ်မှာတော့စပိန်နဲ့ဒေသခံဘာသာစကားမျိုးမျိုးရောင်းတော်ထားတဲ့ဖိလစ်ပီနိုဘာသာစကားကိုနိုင်ငံတော်ဘာသာအဖြစ်ပြဋ္ဌာန်းခဲ့ပြီးတာဂလော့ကိုတော့လက်တင်အခရာတွေနဲ့သာရေးသားကြတော့ပါတယ်။အသုံးပြုမှုအလွန်နည်းလာပြီးဖြစ်တဲ့အတွက်ကြောင့်တာဂလော့အခရာဟာလေတခြားသောဖိလစ်ပိုင်ဒေသခံဘာသာစကား120နီးတူမကြခင်မှာပျောက်ကွယ်သွားတော့မှာပဲဖြစ်ပါတယ်။နံပါတ်3ဂျော်ဂျီယန်အခရာတမိုင်းတခြားဂျော်ဂျီယာဘာသာစကားဟာရုရှားဘာသာစကားကဝါမျိုးမဲ့အနေနဲ့ရင်ဆိုင်ခဲ့ရပါတယ်။20ရာစုနှစ်ကဂျော်ဂျီယာနယ်မြေအများစုရုရှားနိုင်ငံအတွင်းသို့သွင်းခံခဲ့ရပြီးလက်ရှိမှာလေနိုင်ငံအတွင်းရုရှားနဲ့စလန်ဘာသာစကားအသုံးပြုမှုမြင့်တက်နေတဲ့အတွက်ကြောင့်ဂျော်ဂျီယာဘာသာဟာကွယ်ပြားလို့နီးနီးဖြစ်နေပါပြီ။နံပါတ်2ဆင်ဟာလီတီရီလင်ကအခရာအတန်ထပ်ပုံ50ကျော်ရှိတဲ့ဒီဘာသာစကားဟာနှကန်းအဖိပေါ်လီနည်းနည်းကွဲတာနဲ့အဓိပ္ပာယ်ကွယ်ပြားသွားတဲ့အထိကျယ်ပြန့်ပါတယ်။မြန်မာခေတ်မှာတော့အတန်ထွက်38မျိုးကိုသာထွင်ထွင်ကျယ်ကျယ်အသုံးပြုကြပါတယ်။ဆင်ဟာလီမှာသင်္ကရိုင်းနဲ့ပါဠိသုံးနှုန်းတွေလည်းပါပါတယ်။တီရီလင်ကနိုင်ငံကဗုဒ္ဓဘာသာဘုန်းကြီးကျောင်းနေနဲ့ဘာသာရေးသင်တန်းတွေပါဝင်စီယာလီကိုသုံးနှစ်လူကြီးဟာ20တန်းသာရှိတော်ပါတယ်။နံပါတ်၁မြမအခေယကမ္ဘာနံပါတ်၁နေရာမှာရှိနေတာကတော့မြမတို့ရဲ့ခက်ဆက်ဆက်ရေးသားလာခဲ့ကြတဲ့ကာကြီးခောင်ကွေးနဲ့စားတဲ့မြမစာပေအခေယတွေပါ။နိုင်လက်တန်အတိုင်းရေးသားရပြီးလုံဝိုင်းနဲ့အနာသက်တွေရှိတဲ့မြမစာကိုပညာရှင်တွေကအလားဆုံးဖြင့်သတ်မှတ်ကြပါတယ်။တကယ်တော့ဝိုင်းဆက်တဲ့အနာသက်တွေနဲ့ရေးသားခြင်းဟာအလားအပါအတွက်မဟုတ်ဘဲခေကံလာလိုအပ်ချက်ကြောင့်လို့ဆိုပါတယ်။ရှေးခါကပေရွက်ထန်းရွက်တွေနဲ့စိုက်ရီးကြတဲ့အခါမှာတောင်းတွေမြင်းတွေကိုကညစ်နဲ့ဆွဲတွေကအရက်တွေပြဲတဲ့တောင်မှုဝိုင်းဆက်တဲ့အနာသက်ဖြစ်အောင်ရေးသားခဲ့ကြတယ်လို့ဆိုပါတယ်။လက်ရှိမှာတော့မြန်မာအခေယဟာကချင်တိုင်းနားရီကလွယ်လို့မြန်မာနိုင်ငံတိုင်းသားအများစုနဲ့တရုတ်နိုင်ငံစစ်ဆောင်ပန်းနာဒေသတွေမှာသုံးဆွဲနေကြတဲ့အခေယရေးသားတစ်မျိုးပဲဖြစ်ပါတယ်။တကယ်တော့မြန်မာစာပေအခေယဟာရှိစစ်ကလေးကအခုလိုမျိုးဝိုင်းဝန်းစွာရေးသားခဲ့ကြရတော့မဟုတ်ပါဘူးမြမအခေယစာပေသမိုင်းကိုပြုခေအခေယပကံခေအခေယ
အင်းဝကေအခေယာဆိုပြီးခေသုံးမျိုးနဲ့ခွဲလိုက်ရှင်တော့ပြုခေနဲ့ပကံခေတွေမှာယခုလိုဝိုင်းဝန်းမနေခဲ့ပေရှေဦးဘာရှိအနေနဲ့သာရှိခဲ့ကြပြီးတော့အင်းဝကေကိုအရောက်မှာတော့မြမစာပေနဲ့ရေချင်းမှုရဲ့ထုထိတ်ကာလကိုရောက်ရှိလာခြင်းနဲ့အတူပေလေးပင်ရှင်လေးပါတို့လိုရဟန်းပညာရှိပရိယတ်တိကျော်မော်ရီရဲ့ရှေးဆောင်လမ်းပြမှုတွေကြောင့်ရှေးပကံခေပြုခေပုံစံအခေယာတွေကနေခွဲထွက်ခဲ့ကြပြီးတော့ဝိုင်းဝန်းတဲ့ဘက်ကိုကူပြောင်းခဲ့ကြတာပဲဖြစ်ပါတယ်။ဒါကြောင့်ယခုလက်ရှိအသုံးပြုနေကြတဲ့ကမ္ဘာအလှပဆုံးအခေယာဖြစ်တတ်မှတ်ခံရတဲ့မြမစာပေအောင်အင်းဝခေမြမစာပေလို့ပြောလို့ရနိုင်တာပဲဖြစ်ပါတယ်။အဲ့ဒီကံမှာထူးခြားချက်တစ်ခုကတော့အလေခေဖြစ်တဲ့ပကံခေစာပေအခေယာပေါ်ပေါင်းမှုပဲဖြစ်ပါတယ်။ပကံခေအခေယာဟာလူမျိုးနှစ်မျိုးပြိုင်တူစတင်ရှိတာသုံးဆွဲခဲ့ကြရင်နဲ့ဖြစ်ပေါ်လာတဲ့ဆိုပြီးပညာရှင်တွေကဆိုကြတာကြောင့်ပါအချိန်ကာလအဖြစ်တော့ကျဆစ်သားမင်းလက်ထက်မှာစတင်ခဲ့တယ်လို့ဆိုပါတယ်။ပကံခင်အခေယာနဲ့ပထမဆုံးရေးသားတွေကိုကျဆစ်သားမင်းလက်ထက်မှာမွန်ဘာသာနဲ့ပထမဆုံးတွေ့ရှိရပြီးမြန်မာဘာသာနဲ့ပကံခင်အခေယာဘူးတွဲရှင်းထုတ်မှုကိုတော့ရာစကုမာရကျောက်ဆောင်မှာစတင်တွေ့ရှိခဲ့ရတယ်လို့ပညာရှင်တွေကဆိုကြပါတယ်။အခေယာတစ်မျိုးလေးကိုပဲမြန်မာဘာသာမွန်ဘာသာတွေနဲ့တကယ်တည်းမှာအထူးစတင်ရှင်းထုတ်ခဲ့ကြပြီးမယ်ရာစကုမာရကျောက်ဆောင်ကိုမြမဘာသာနဲ့ပထမဆုံးရေးထူတဲ့ကျောက်ဆောင်အဖြစ်သတ်မှတ်ခဲ့ကြပြီးတော့မောမာသာနဲ့ရေးထူတဲ့ပကံခေအခေယာကျောက်ဆောင်ဟာနှင်းနှင်းငယ်ပူဆောင်းတဲ့အတွက်ကြောင့်ပကံခေမြမစာပေဟာရေးပြုခေစာပေကိုဆက်လက်မတုံ့ဆွဲခဲ့ကြပေအခေယာအသေးစာပေအသေးအဖြစ်အောင်မြမပြည်မိုးနေစီကနေစာပေအခေယာရုံငယ်တုံ့ဆွဲခဲ့ကြတယ်လို့ပမောက GS လို့ဒေါက်တာတန်ထွန်းစားရရှိကပညာရှင်တွေကဆိုကြပါတယ်ဒီဆုံးအတွက်လေမြမပထမဆုံးရာဇာကုမာရကြောက်စားတဲ့ဆိုပြီးပကံခင်အခေယာနဲ့မောမာသာရှိတုခဲ့တဲ့ကျန်စစ်သားမြင့်လက်ထက်ပြည့်ရှိစံတော်မွန်ကြောက်စားလို့အထောက်ထားခိုင်မှပြခဲ့ကြပါရယ်။ဒါ့အပြင်အဲ့ဒီပညာရှင်တွေနဲ့တခေတ်တည်းမှာပဲပကံခင်မြမစာအစဟာရာဇာကုမာရကြောက်စားမဟုတ်ဘဲသူ့ထက်စောတဲ့မြမကြောက်စားများလည်းရှိသေးကြောင်း။တချို့ကြောက်စားတွေဟာအနော်ထာမြင့်လက်ထက်ကလေးကပဲမြမဘာသာနဲ့ရှိတုနေပြီးဖြစ်ကြောင်းကိုတော့ကြောက်စားဝန်ချားတူရွှေစေကသူရဲ့စင်းမှာဖော်ပြခဲ့ပါတယ်မြန်မာနိုင်ငံသမိုင်းဌာနကမြမစာပေအစာကိုဂျာစာကုမာရကျောက်စာကနေစတင်နေဆိုပြီးကျောင်းသုံးမြမစာနဲ့သမိုင်းဌာနတွေမှာဒီကနေ့အချိန်ထိတရားဝင်ပြဋ္ဌာန်းထားပြီးမြေသူတဲ့နှစ်ပေါင်းများစွာစောတဲ့မြမဘာသာထူကျောက်စာတွေကိုတကယ်တော့ကိုလိုနီခေတ်မှာကလေးကတွေ့ရှိခဲ့ပြီးသားဖြစ်ပါတယ်အားသိစရာကောင်းတဲ့အရာတစ်ခုကတော့ဂျာစာကုမာရထက်စောတဲ့မြမဘာသာထူကျောက်စာတစ်ချက်တွေ့ရှိခဲ့ရင်အဲ့ဒီကြောက်စာအတူဖြစ်တယ်။နောက်တူဖြစ်တယ်လို့တမိုင်းဌာနဆိုင်ရာတွေကအတင်းအကျပ်သတ်မှတ်ခဲ့ကြတာပဲဖြစ်ပါတယ်။အကြောင်းရင်းကတော့မြမစာပေဟာရာစကုမာရကြောက်စာထက်မစောရဘူးဆိုတဲ့တမိုင်းသီအိုရီကြောင့်မတက္ကရီအမှန်ကန်နဲ့တကယ်ခိုင်မာပြီးမြမဘာသာရေးထူးတဲ့ကြောက်စာမျိုးအတူလို့ပြောမှုမဖြစ်နိုင်တဲ့ကြောက်စာမျိုးဆိုရင်တော့တွေ့ရှိပြီးမကြခင်မှာပဲဘယ်အောင်မှန်းမသိအောင်ပျောက်သွားတတ်ကြပါတယ်။ဥပမာတစ်ခုအနေနဲ့ကတော့အနော်ထာမင်းတရားကြီးတည်ခဲ့တဲ့ရွှေစံတော်ဘုရားကမြေမီးဖုံ950အုပ်ကွင်းတိုင်လီပါပကံဘုရားတွေမှာ950ဇတ်တော်တိဥ္ပေါ်ပုံတွေကိုထည့်သွင်းခဲ့ရမှာဘုရားလောင်းငုံမီးရဲ့ဘဝကိုပြဆိုထားတဲ့အဲ့ဒီအုပ်ကွင်းလေးထဲမှာမီးမုံကြီးကိုပတ်ပြီးငုံခနကောင်ပါပါတယ်အောက်ကစာရင်းမှာတော့ဝထကဆတ်ဘုရားလောင်းငုံအာမျိုး၌ဖြစ်၏လို့ဆိုပြီးမြမဘာသာပကံခေအခေယာနဲ့ရေးထူထားခဲ့ပါတယ်အနော်ထာမင်းလက်ထက်ဒီမြမဘာသာထုအုတ်ကွင်းစာရမွန်နဲ့မြမတို့ဟာကျန်စစ်သားမင်းကြီးလက်ထက်ကစပြီးအခေယအတူသုံးဆဲခဲ့ကြတယ်ဆိုတော့တမိုင်းစိုးတစ်ခုလုံးကိုခြေပြနိုင်မှာဖြစ်တယ်လို့ပကံခေအခေယတွေကိုအနော်ထာမင်းကြီးလက်ထက်ကလေးကပဲသုံးဆဲနေကြောင်းမြမစာအစလို့တရားဝင်သတ်မှတ်ထားတဲ့ဂျာစာကုမာရကြောက်စာထက်လေအများကြီးပိုဆောနေကြောင်းလက်ခံရမှာဖြစ်ပါတယ်ဒါအပြင်ပကံခေမြမစာဟာရှင်းပြုခဲ့စာပေကိုပဲစင်ငေးပြောင်းလဲရင်ဖြစ်လာတယ်ဆိုတဲ့အထောက်ထားသိဖြစ်လေတွေ့မြင်ရမှာဖြစ်ပါတယ်။ကြောက်စာတူလို့ပြောရလောက်အောင်လေတွေ့ရှိတဲ့ရွှေစံတော်ဘုရားကအနော်ထာမင်းတီးခဲ့ကြောင်းသူရိတနာနဲ့တမိုင်းချက်လက်ကခိုင်မာလွန်းနေတဲ့အတွက်ကြောင့်ဌာနဆိုင်ရာတာဝန်ရှိသူတွေဟာပြင်ပသူရိတီရဲ့လက်လန်းမမီမဲ့ပကံကြတိုက်ရဲ့မြေရောက်ခန်းထဲမှာဓပ်ပုံရိုက်ခွင့်လိမ့်လာခွင့်တရားဝင်ဖော်ထုတ်ခွင့်မရှိအောင်သိမ်းဆည်းထားကြခြင်းနဲ့မြမစာပေအစရာဇကုမာရကျောက်စာကဆိုတဲ့နိုင်ငံတော်အဆင့်ဖုံးကွယ်ထားမှုကို
ne pa mya swa kare ga chun lo ni ge cha da phit par de ai au kwa sa shi chang ko ro tamma patti un win maung ye phaw thaw mu chang ti shi ya da phit bi tu ni ne poun yan khwe ma ya de twa chang kho pya ma poun san tu au kwa sa ko yin swe pya ke chin me phit par de a ke lo da di ni ya ma au kwa sa ma hou be myan ma ta ke ri 454 ku ne ရာစာကုမာရာကျောက်စာထက်ပိုဆော်တဲ့မြမဘာသာထူးကျောက်စာကိုတွေ့ရှိခဲ့တာမျိုးဆိုရင်တော့ရှေ့ကပြောခဲ့သလိုကျောက်စာအတူနောက်ထူးကျောက်စာစသဖြင့်တက်မဲ့ကြောင်းမှပဲဖြစ်ပြီးအဲလိုတင်းကျပ်တက်မဲ့ခန့်ခဲရတဲ့ကျောက်စာရိယာလေးအများအပြားရှိနေခဲ့ပါတယ်။1921ထုတ်ဝေတဲ့ကျောက်စာဝန်ချားတူရဲ့စေရဲ့မြမပြည်မှာတွေ့ရှိတဲ့ကျောက်စာရိစင်းရဲ့အပိုင်းတဲ့ရာစာကုမာကျောက်စာထက်စောတဲ့မူလာထူးကျောက်စာရိစင်းမှာရာဇာကုမာရကျောက်စာတဲ့စောတဲ့မြမဘာသာသူကျောက်စာတွေကိုခုလိုမျိုးတွေ့ရှိရပါတယ်။စည်ရင်အမှတ် 23 ကောစာတက္ကရာ 420 AD 1058 ရာဇာကုမာရကျောက်စာတဲ့54နှစ်ပိုစောတဲ့အနောထမင်းကြီးရဲ့လက်သေးရှိဘုရားကျောက်စာစည်ရင်အမှတ် 24 ကောစာတက္ကရာ 422 AD 1060 ရာဇာကုမာရကျောက်စာတဲ့52နှစ်ပိုစောတဲ့တရင်တောင်ပကံမှာတွေ့ရှိတဲ့မြမဘာသာထိုးအလူရှင်ငရောက်တင်ကျောက်စာစည်ရင်အမှတ် 29 ကောစာတက္ကရာ 430 AD 1068 ရာစာကုမာရကျောက်စာထက်54နှစ်ပိုဆော်တဲ့အနောထာမင်းကောင်းမှုမြမဘာသာထိုးကဝန်ကျောင်းကျောက်စာစည်ရင်အမှတ် 32 ကောစာတက္ကရာ 444 ခုနှစ် AD 1082 ရာစာကုမာရကျောက်စာထက်230ခန့်ပိုဆော်တဲ့မြမဘာသာထိုးဆောလုံးမင်းကောင်းမှုကျောက်စာစည်ရင်အမှတ် 38 ကောစာတက္ကရာ 449 ခုနှစ် AD 1089 ရာစာကုမာရကျောက်စာထက်25နှစ်ပိုဆော်တဲ့မြမဘာသာထူးမနုဟာမင်းကောင်းမှုကျောက်စာအထက်ပါကျောက်စာစည်ရင်တွေကမြမစာပေအစာလို့တရားဝင်သတ်မှတ်ထားတဲ့ရာစာကုမာရကျောက်စာထက်ပုံမှန်ရှိကြစွာမြမဘာသာနဲ့ရေးထိုးထားခဲ့ကြတဲ့ကျောက်စာတွေကအနည်းငယ်သာဖြစ်ပါတယ်ပေါ်တော်မူပြကျောက်စာတောင်ကစီတပင်ကျောက်စာလဲထောင်ဘုရားကျောက်စာဖုံတော်ကြီးမတိမာကျောက်စာစရီရာဇာကုမာရကျောက်စာတဲ့စောရီလူမတိသူမတိဖုံးကွယ်ကံမြမဘာသာထူးကျောက်စာတွေလည်းအများအပြားရှိနေသေးပါတယ်မြမနိုင်ငံတပိုင်းဌာနဟာပကံကိမြမစာပေကရာဇာကုမာရကျောက်စာကနေသာစတင်ခဲ့တယ်ပြုကိစာပေကနေစဉ်သက်လာခြင်းမဟုတ်ဘူးဆိုတဲ့တမိုင်းသီအိုရီကိုအထက်ပါကျောက်စာတွေကိုတရားဝင်ဖုံးကွယ်ထားခြင်းဖုံးခွေလိုမကြရင်ကျောက်စာအတူနောက်ထိုးကျောက်စာစရိတ်တမတ်ထားခြင်းနေနဲ့တိဆောက်ထားကြတာဖြစ်ပါတယ်။ဗရမမှန်ရင်နှမနစ်ဘူးဆိုတဲ့ဆွေယိုးစကားလိုပါပဲ။ပြည်ရင်းရာစာကုမာရကျောက်စာထက်စောတဲ့ကျောက်စာအများအပြားကိုအမျိုးမျိုးသောလိန်လယ်ဖုံးခွေမှုတွေနဲ့ကျင်းပယ်ထားခဲ့ကြပေမယ့်ရာစာကုမာရကျောက်စာထက်ရောအထက်ကပေါ်ပြခဲ့တဲ့ကျောက်စာတွေအားလုံးထက်ပါအစောဆုံးဖြစ်တဲ့ပကံခေမြမစာထိုးကြီးပြားစာကိုတော့မြမနိုင်ငံမဟုတ်တဲ့တခြားနိုင်ငံတခုမှာတွေ့ရှိအိုက်တော်ပါရီ။နေရာကတော့ဗုဒ္ဓဘုရားပွင့်တော်မူရာဗုဒ္ဓဂါယာမှာပါ။ဗုဒ္ဓပွင့်တော်မူရာအိန္ဒိယနိုင်ငံဘီဟာပြည်နယ်တွေကဗုဒ္ဓဂါယာမှာပကံခေတ်သုံးမြမဘာသာထူးစတဲ့ကြောင်းအလဲခေနာဂရီ32ကြောင်းစုစုပေါင်းစ3ကြောင်းပါတဲ့ဂျေးပြားတီရွက်ကို19ရာစုအစောပိုင်းမှာဒူးပေါ်တွေ့ရှိခဲ့ရပြီးဂျေးပြားစာရမြမတက္ကရေ359ခုနှစ်အနောထာမင်းကြီးနန္ဒကာစဖြစ်ပြီးတော့ပကံပိတုကအဖွဲ့တွေကဗုဒ္ဓဂါယာစီတော်ကိုလာရောက်ပြုပြင်ခဲ့ကြောင်းရေးထိုးထားကြတာပါဒီကြီးပြားစာကိုတွေ့ရှိခဲ့ရခြင်းကဗုဒ္ဓဂါယာစီဒီထိပ်ဖူးဟာဘာကြောင့်ပကံခေမြမဟန်ဖြစ်နေရသလဲဆိုတဲ့ပြဿနာကိုပါဖြေရှင်းပြီးသားဖြစ်သလိုရာစာကုမာရကျောက်စာထက်နေတရာနိဗ္ဗာတိစောနေရတဲ့အတွက်ကြောင့်မြမစာပေတမိုင်းအတွက်လည်းကြီးစွာသောအထောက်အထားဖြစ်ခဲ့ပါတယ်အရာကြောင့်ဗုဒ္ဓဂါယမြမဘာသာထူးကြီးပြားစာဟာလက်ရှိတွေ့ထားခဲ့သမျှပကံခေမွန်မြမာသုံးအခေယာနှင့်ရေးထိုးခဲ့သမျှကျောက်စာရီထဲမှာအစောဆုံးဖြစ်အခိုင်အမာအတည်ပြုနိုင်ပေမယ့်မြမနိုင်ငံတမိုင်းဌာနဆိုင်ရာတွေရဲ့ဗတ်လုပ်ချင်းကိုမခံရပေလက်ရှိအချိန်အထိမြမစာအစရာစာကုမာရကျောက်စာကသာဖြစ်နေသေးပါတယ်။နောက်တစ်ချိန်ပကံမြောင်းမှာပဲဖြစ်စီမြမနိုင်ငံရဲ့နေရာတစ်ခုမှာဖြစ်စီမြမဘာသာထူးရှေးအောင်ကျောက်စာတစ်ချက်တည်းတွေ့ရှိခဲ့ရင်တော့ရာဇာကုမာရကျောက်စာထက်မစော်ဘူးနဲ့နောက်ကျဖို့ကိုပဲဆူတောင်းပေးရမှာပါပကံခေမြမစာပေရဲ့တမိုင်းထောက်ထားဖြစ်တဲ့အဲ့ဒီကျောက်စာအတွက်ဇက်သိမ်းမကောင်းနိုင်တာကြောင့်ဖြစ်ပါတယ်အထက်ဖော်ပြပါအကြောင်းအရာတွေကတော့မြမတို့ရဲ့အလဲခေဖြစ်တဲ့
ပကန့်ခေစာပေအခင်အားဖြစ်ပေါ်လာပုံနဲ့အဲ့ဒီခေမြမစာပေတမိုင်းပေါ်ဌာနဆိုင်ရာလူတွေရဲ့ကျင်းဝတ်ဖောက်ပြန်စွာတက်မဲ့ထားချက်တွေကိုတိတရုံများတင်ပြပေးခဲ့ခြင်းဖြစ်ပါရယ်မိသူငယ်ဆိုစဉ်လက်ရှိအချိန်မှာတော့အင်မခေရန်ပညာရှိတို့ရဲ့ဥစားမှုတွေနဲ့တူဝိုင်းဝန်းတရံဖြစ်လာတဲ့မြမစာပေအခင်အားကိုတနိုင်ငံလုံးကအသုံးပြုလျက်ရှိနေကြတဲ့အကြောင်းကိုပြောကြားလိုက်ရင်းနဲ့ဒီနေ့မှတင်ဆက်ပေးလိုက်တဲ့ဗီဒီယိုလေးကိုဒီမှာပဲရှင်းနာကြပါရစေ။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါရစေ။ဒီနေ့မှတင်ဆက်ပေးလိုက်တဲ့ဗီဒီယိုလေးကိုကြိုက်နေတဲ့တွေဆိုရင်တော့ကျမတို့ရဲ့မိုးဆက် channel လေးကိုလည်း follow ကလုံးလေးနှိပ်ခဲ့ပေးကြပါအောင်ရှင်။